နာရဲ့ပယောဂရဲ့ဝိသေသပဒနာဆိုတာကဘာလဲနော်အရဒဝရိယတာကာယောပိစိတ်တံမိကမဏိယဟောတိဣဒံပဒနာအရဒဝရိယတာအပြင်းအထန်ကြိုးစားအထောက်အသောလုံးလဝရိယရှိသောယေနဝရိယရမေနအကျဉ်ကြိုးစားအထောက်ခြင်းဝရိယရံပတ်တဖြင့်အရဒဝရိယသအပြင်းအထန်ကြိုးစားအထုလျက်ရှိသောယောဂီနောယောဂဝသရယဟန်တော်ဤကာယောပိရူပကာယတိ၎င်းစိတ်တံပိစိတ်တိ၎င်းဝါနာမကာယတိ၎င်းတမဏိယအာနာပါနဘာဝနာအမှုအခဏ်ညာလျက်ရှိသည်ဟောတိဖြင့်ဤတံဤရူပကာယနာမကာယဟုခေါ်ဆိုအပ်တဲ့ကိုစိတ်တို့ဤဘာနာပါနဘာဝနာအမှုအခัญญาจုံဖြစ်သောဝရိယရံပတ္တိပဒါနာပဒါနာမိ၏ပဒါနာဆိုတာကဘာကိုပဒါနာခေါ်တယ်လို့မင်းတော့ကြိုးစားအထုတ်နေတဲ့ဝရိယဓာတ်ကိုပဒါနာအာရမ္ဘဝရိယဓာတ်နော်ကြိုးစားအထုတ်နေတဲ့ဝရိယဓာတ်ကိုပဒါနာလို့ခေါ်တယ်အဲ့ဒီပဒါနာကဘယ်လိုဖြစ်နေလဲအမြင့်အထာအာနာပါနဘာဝနာကမ္မဋ္ဌာန်းကိုစီးပြန်ပွားများကြိုးစားအထုတ်နေတဲ့ယောဂဝဇ္ဇရယဟန်တော်ရဲ့ရူပကာယနာမကာယလို့ခေါ်ဆိုအပ်တဲ့ယုတ်တရားအပေါင်းနံတရားအပေါင်းလို့ခေါ်ဆိုအပ်တဲ့ကိုယ်စိတ်နှစ်ပါးသည်အာနာပါနဘာဝနာအမှုနဲ့အခန့်တင်ဖြစ်နေ။ဘာဖြစ်လို့ဒီလိုအခန့်တင်ဖြစ်ရတယ်လဲလို့မေးရင်ကြိုးစားအထုတ်နေတဲ့လုံးလဝရိယဓာတ်ရဲ့စွမ်းအားကြောင့်အခန့်တင်ဖြစ်ပါတယ်နော်။အဲ့လိုအခန့်နဲ့ဖြစ်သွားအောင်ပြုပြင်ဖန်တီးပေးနေတဲ့လုံးလဝရိယဓာတ်ပဲကိုယ်စိတ်နှစ်ပါးကအာနာပါနဘာဝနာလုပ်ငန်းရမှအခန့်နဲ့ဖြစ်နေအောင်ပြုပြင်ဖန်တီးပေးနေတဲ့ကြိုးစားအထောက်မှုလုံးလဝရိယဓာတ်ကိုဘာလို့ခေါ်လဲဗဒနာဘယောဂသရကဘာလဲအာရဒဝရိယတဥပကိလေသာပိဟိယံတိဝိတေကဟုပသမန္တိအယံပယောဂောအာရဒဝရိယသယေနကမ္မထန္တနုယောဂေနအကျဉ်အာနာပါနဘာဝနာကမ္မထံကိုစီးပြန်အထုတ်ခြင်းဖြင့်အာရဒဝရိယသအပြင်းအထန်ကြောသာအထောဝသောဝရိယရှိသောယောဂယောဂီနောယောဂဝဇ္ဇရယဟန္တော်ဤဥပကိလေသာစိတ်ဤညဉ်ညူးကြောင့်ဖြစ်ကြကုန်သောနိဝရဏတို့ကိုဝါနိဝရဏတို့သည်ဝိကမ္မနာဝတိနာဝိကမ္မနာပัญญาသောဖြင့်ပိဟန္တိပေထအကုန်နိဝကင်းကိုပေအကုန်ဤဝကင်းကိုဤရောယဝထိုကဲ့သို့နိဝရဏတရားတို့ဝိကမ္မနာပဟံအဖြင့်ကင်း၍သွားသောကြောင့်သာလျှင်ဝိတကကာမဝိတစရမိစ္ဆာဝိတကြံစီစိတ်ကုမှုတို့သည်ဥပါဒမန္တိအထုသဖြင့်ကျင့်၏၍သွားကြလေကုန်ဤအယံဇာနာတိကမသာဟိအတုပုတ္တကမ္မဋ္ဌာနအနုယောဂောဤအာနာပါနာဇံကိုရရှိခြင်းဤအကြောင်းရင်းဖြစ်၍ဖြစ်သောကမ္မအာနာပါနာဘာဝနာကမ္မဋ္ဌာန်းကိုကြိုးစားအထုတ်ခြင်းသည်ပယောဂောပယောဂမိဤအဲ့တော့ပယောဂဆိုတာကဘာကိုပယောဂလဲလို့မေးလို့ရှိရင်တော့အာနာပါနာဘာဝနာအာနာပါနာဇံကိုရခြင်းအကြောင်းရင်းဖြစ်တဲ့အာနာပါနာဘာဝနာကမ္မဋ္ဌာန်းကိုကြိုးစားအထုတ်နေတဲ့လုံးလဘယောဂသည်ဘယောဂမီးတယ်အဲ့ဒီဘယောဂကြောင့်ရနိုင်တဲ့အကျိုးတူတွေကဘာတွေလဲလို့မေးရင်တော့ဉာဏ်ရဲ့ညှိုးချောင်းဖြစ်တဲ့ဥပကိလေသလို့ခေါ်ဆိုအပ်တဲ့နိဝရဏအညီအကျင့်တွေကိုဒီဘယောဂကဝိကမ္မနာအဖြင့်ခတ်ကြကြခွာထားနိုင်တဲ့ပယ်ထားနိုင်တဲ့သွန်အားရှိဝါဒနိုင်နဲ့ပယ်ထားနိုင်နဲ့သွန်အားရှိတဲ့အတွက်ကြောင့်ဘာဖြစ်လဲကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိဟိန္ဒဝိတ္တလို့ခေါ်ဆိုအပ်တဲ့အာယုငါးပါးကာမဂုဏ်တရားတွေကိုအာယုငါးပါးကာမဂုဏ်တရားသက်ရှိတဲ့မဲ့ကာမဝတ္ထုအစုစုတွေနဲ့ပတ်သက်ပြီးကြံစည်စေကုဟုလို့ခေါ်ဆိုအပ်တဲ့ကာမဝိတ္တလူတို့သူတို့ဘာတို့ကိုသင်ခြင်းပစ္စည်းအောင်ကြံစည်စေကုဟုလို့ခေါ်ဆိုအပ်တဲ့ဗျာပါဒဝိတ္တရဝါဒကိုညှဉ်းပန်းနှိမ့်ဆက်ဖို့ရန်ကြံစည်စေကုဟုလို့ခေါ်ဆိုအပ်တဲ့ဝိဟိန္ဒဝိတ္တအဲ့ဒီမိစ္ဆာဝိတ္တတည်းလည်းငြိမ့်သွားတယ်ဘာကြောင့်လဲနိဝရဏအညစ်အကြေးတွေငြိမ့်သွားတယ်နော်ကာမေသန္တနိဝရဏဗျာပါဒနိဝရဏသီနမိတ္တနိဝရဏဩဒိစ္စကုက္ကုစနိဝရဏ
Wizi Gaza, Nirana, Locosu, and Nirana Nava. We come and any action yingwa. We come and ask Raga, a jummer better of Mohu. Hanja, who was that at the Madi? Name me Logani Zabido, up another Madi, name me the Shabo, Kajaja, Quata hanging, so I'll go have it, no? Ayo, Ubergillan Zadi, Yingwa Jinja, Ubergillan, Chima, Pimbo, Gwen, Yan, Nay, Gama, we did Zad, and Mita, we did Janzi, say good, and let Alan Yingwa, eh? Ayo, Yingwa Jong Pinid, Anabana, Bona, Gomatango. Yingwa Jong Pinid, Anabana, Zango, Yajin, a jump, Zangara, Namu Lumba, Uberzan, Abanazan. Anabana Zango Yajin, a young impinated Anabana Bona, Gomer Tango, Yuza Atohu Lola Bayoga, the Bayoga Mire. We did that, Raga Valley. Ara Dauri had that. I was an up he yandi and do the Abyandi Hondi, a young we did though. Ara Dauri had that Abyan and Yuza Ato Ado. Lola Varia, she saw Yogi, Yoga was Rajahando eat. Nayozana, Nayozin, don't go, what Nayozin, don't be. Mega, but the Badia, Menya, as the Afi, the Mosida, what they not a dreamer better the Azra Afi, Briandi, Bayago eat. And do they are Dado, the nobody, the Mada, Badani, not the permission of Odo, Yoshi, the Jimpy. Yandi, we got down down. Bring up Mada, Ely. Yazimu bin the Wamia Ely Majumajan Jinja, a son of Yamia, Majam Majumajan Gimjok Gondi Wa Majamajan Gimjok, a son of Yamia, Gondi Hundi Pija Lego E. A Yan E. Anabana Dama Digo, me, a sin, a dang ya at the Diozingo, Bajin Sado, E. Jesu Diga, we did the E. Dama Di, we did the Mibe E. No, but Anabana Zango a cheek, can you able? No? Anabana Zandamadi go with Badanaya, a cheap Badaga, you beat up Yogi, Nandi, they see that John Diadi, Japuida. A John Diani Nagua, Yo, Nandi got Niza, they got Nada, Lakanaya, Long Dandi, between the new we Badana, too late. We Badana Yani, Yinja, Lara, a King Kama. We Badana Yanoya, a Zona, Menyani, a Sensi, Bolame, Punyani, a Sensi, Bolame. Two Menya, Punyangani, Sanya, Sanya Gili, that you go, a Jume, Pesale. Whether they think I'm not using a non-poet, Eo imedio dama ega zeda da aramana na hondi. Nazi medio dama awi di da hondi naza zeda wiki bangisa di braniza binaya di biogisa da di di. Wide da madi kisa di. Eo ido leye. Eo iswa kabido ni vieti yodoma gondo ime dama. Namai wile twele hu koso ade. Idoma gongo diato di, ega si dada de kudi do se e. Ega si dada de chedi do se e, wasi de kana de ku e. Paramana ayon do di, na hondi mepija lego. Ime dama, yo doma gongo, ime dama e. Anabana name. Wele twel. Anabana name Swade Nadi Via no Kamya Willy Twelly Idoma Gonda Diado Di Awi Di Daza Madi Agondi Lina Hondi Machinego Say Denza Say the Lee Wake Bambian Legend or Nakis and Yobi Badanin Zabadana the Libinaya Di Tinja in Biogins of Yoga Gudi Dadi Di Visi With it, many ponyan even so that Yadu Yamiago, a divisit, Yati Nangabe, Madana called it, Joseph Atomule, Tinjani. But Yoga called it, Viviam, Judiari, no? Gilidan Yehu said it, Yang Jumped it. Lona Yoga, Gulabis, Zenayan, Menya Ponya,
နိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုလည်းရရှိနိုင်ပါလေ။ဒါကြောင့်အာနာပါနာတတိယတာပရိပုဏ္ဏသုဘာဝိတာအနုဘုံဗံပရိစီတာယထာဗုဒ္ဓေနတေတိတာသောဣမံလောကံပဗ္ဗသေတိအဘမုဒ္ဒောဝသန္တိမာပရိသမိဒံမေပါဠိတော်မှာဟောထားတယ်။အာနာပါနာတတိအာနာပါနာတတိကိုယထာအကျဉ်တော်သောအခြင်းအားအဖြင့်ဗုဒ္ဓေနမြတ်စွာဘုရားသည်နေတိတာဟောကြားပြတာဆိုဆုံးမတော်မူအပ်၏တထထောဖျားရှင်ဟောကြားပြတာဆိုဆုံးမတော်မူသည့်အတိုင်းယသအကျဉ်ဟံတော်သည်အနုပုံကံအရှိအတော်ကိုတည်ခြင်းစသောအစီအရင်ဖြင့်အစဉ်အတိုင်းပရိသိတထံဝင်လေ့လာအပ်၏သုဘာဝိတကောင်းစွာပွားစီအပ်၏ရောဧဝထောသောအစဉ်အတိုင်းစီဘူးအကောင်းစွာပွားများထားအပ်သည့်အဖြစ်ကြောင့်သာလျှင်ပရိဘုံနာ36မျိုးသောဝိတုတို့ဤပြည့်စုံခြင်းဖြင့်အချင်းခံတင်ပြည့်စုံဤသတုက4ခု4လေး16နော်ပရိဘုံနာ36မျိုးသောဝိတုတို့ဤပြည့်စုံခြင်းဖြင့်အချင်းခံတင်ပြည့်စုံ၍နေဤသောဘေကုထိုယံသည်ဣမံလောကဤမိမိရဲ့ခန္ဓာ5ပါးစသောလောကကိုပဗ္ဗတိတိပညာရောင်ဖြင့်ထွန်းလင်းတည်တဲ့စေဤယထာကိအပကဲ့သို့ဤဟူမူကားအဘတိန်တိုင်းမှဝါတိန်တိုင်းသာသောအညီအကျင့်မှမုတ်တော်လွတ်မြောက်၍လာသောဇန်နိမာဤဝလာခဲ့တော်သည်ပဋိသင်္မိဒာမဲ့ပါဠိတော်ကဟောထားတယ်နော်ဒါကြောင့်အာနာပါနတတိကမ္မထံကိုကောင်းစွာပွားတယ်ဆိုတာကဘယ်လိုပွားတာပြောလဲဖယားရှင်ဟောကြားပြတာသုဆုံးမတော်မူသည့်အတိုင်းလို့ဒီလိုဝိသေသနာလေးမှတ်ထားတယ်နော်အာနာပါနအထုတ်တိုင်းနိဗ္ဗာန်ကိုရမယ်လို့ပြောသလားမဟုတ်ဘူးဘယ်လိုအထုံးမှရမလဲဘုရားရှင်ဟောကြားပြတာသုဆုံးမှတော်မူသည့်အတိုင်းအထုံးရမယ်အဲ့ဒီအထုံးတဲ့အချိန်ခါမှာပြည့်စုံရမယ်ဘယ်လောက်အထိပြည့်စုံရမလဲလို့မေးရင်36မျိုးသောဝဋ္ထုတို့နောက်ဆုံးပြည့်စုံလာရမယ်သတ္တုက4ခုမှလာတဲ့အတိုင်းနော်သတ္တုကတစ်ခုတစ်ခုမှအာနာပါနဘာဝနာကမ္မဋ္ဌာန်းစီးပြန်ဖို့ကို4မျိုး4မျိုးဘုရားဟောထားတော့4လေးလီ36သို့36မျိုးသောဝဋ္ထုတွေပြည့်စုံလာလို့အစဉ်အတိုင်းသီဘူးထအပွားများထအပ်တဲ့ဒီအာနာပါနဘာဝနာသည်မဉ္ဉံဖွဉ္ဉံနိဗ္ဗာန်ဆိုတဲ့အကျိုးတူကိုရအောင်ရွတ်ဆောင်ပိတ်နိုင်တဲ့ကျွမ်းအားရှိအဲ့ဒီလိုပြည့်ပြည့်စုံစုံပွားများထတဲ့ယဟန်တော်သည်တိမ်တိုင်းမှအငြိအတိမ်တိုင်းအငြိအကြည့်တွေမှလွတ်ကင်းလာတဲ့လာမင်းသည်တလောကလုံးကိုတင့်ထွန်းလင်းတင့်တဲ့ဇေလျက်တောက်ပပြီးနေသလိုယဟန်တော်ဟာလည်းဒီမိမိရဲ့ခန္ဓာ၅ပါးဒီဟူသောလောကကိုမိမိရဲ့ပညာအယောင်ဖြင့်ထွန်းလင်းတင့်တယ်ဈေးနှိုင်းတဲ့ယဟန်တော်တစ်ပါးဖြစ်တယ်လို့ဒီလိုပဋိသင်္မိဒာမဲ့ပါဠိတော်ကြီးကဟောထားတယ်နော်ဒါကတော့ဥစဉ်တို့လွှာသောဥပမာအဖြစ်နှလုံးသွင်းပုံပဲနော်ဒါကြောင့်အဲ့ဒီနည်းစနစ်အရာလွှာသောဥပမာကတော့ဥစဉ်တို့ဝင်လေထွက်လေတိရဖြစ်တဲ့နှာသီးပြတ်သို့မဟုတ်နှုတ်ခမ်းပြတ်ဒီဘာနဲ့တူလဲဒီတုံးနဲ့တူတယ်ဝင်လေထွက်လေဒီဘာနဲ့တူလဲတင်တုံးကိုတိုက်နေတဲ့လွှတ်နဲ့တူတယ်ယောဂီပုဂ္ဂိုလ်ကတင်တုံးနေရာကနေစောင့်ပြီးတော့ဘာကိုကြည့်ရမှာလဲလွှတ်နဲ့တူတဲ့ဝင်လေထွက်လေကိုကြည့်ရတင်တုံးနဲ့တူတဲ့နှာသီးပြသို့မဟုတ်နှုတ်ခမ်းပြအထက်နှုတ်ခမ်းပြကနေစောင့်ပြီးတော့လွှတ်နဲ့တူတဲ့ဝင်လေထွက်လေကိုကြည့်ရအဲ့ဒီလိုကြည့်တဲ့အပိုင်းမှာတင်တုံးကိုဟိုဘက်ကြော်သွားတဲ့လွှတ်ဒီဘက်ကိုကြော်ပြီးလာတဲ့လွှတ်အဲ့ဒီနှစ်ခုလုံးကိုမကြည့်နဲ့တင်တုံးထိတဲ့နေရာမှာတင်တုံးနဲ့လွှတ်ထိတဲ့နေရာကနေစိုက်ပြီးတော့တင်တုံးကိုထိနေတဲ့နေရာကတည်းကစိုက်ပြီးဒီဘက်ကိုကြည့်ပါအလားတူပဲတင်တုံးနဲ့တူတဲ့နာသီးပြသို့မဟုတ်နှုတ်ခမ်းပြအဲ့ဒီမှာလာပြီးထိနေတဲ့လေကိုသာကြည့်ပါအထက်ကိုလည်းလိုက်မကြည့်နဲ့အပြင်ကိုလည်းလိုက်မကြည့်နဲ့အဲ့ဒီလိုကြည့်တဲ့အခါမှာတတိကမြဲလာလို့ရှိရင်ဘာကိုပြောင်းရမလဲအရှိအတူသိအောင်ချက်ချူရနော်ရှည်အောင်လည်းတက်တက်မကြိုးစားနဲ့ကြိုးအောင်လည်းတက်တက်မကြိုးစားနဲ့ရင်ရင်လဲရှည်တဲ့အတိုင်းသာသိနေပါစေတွင်ရင်လဲတွင်တဲ့အတိုင်းသာသိနေပါစေသို့တော့ဒီနေရာမှာတတိပေးရမယ်အချက်ကဝင်လေကရှင်ပြီးတော့ထွက်လေကတွုံးမယ်ဆိုရင်သူပုဂ္ဂိုလ်နောက်ပလက်လန်တတ်ထွက်လေကများပြီးရှင်နေမယ်ဝင်လေကတွုံးနေမယ်ဆိုလို့ရှင်လဲသူပုဂ္ဂိုလ်ဒီရှေ့ကိုငိုက်သွားတတ်နော်ဒါကြောင့်ဝင်လေနဲ့ထွက်လေကိုတော့စိတ်ကိုခတ်အေးထားပြီးမျှအောင်ရှူရအဲ့ဒီလိုရှိတဲ့အချိန်ပိုင်းမှာရှင်ရင်လဲရှင်သလောက်သိနေပါစေတွင်ရင်လဲတွင်သလောက်သိနေပါစေလို့ဒီလိုသတ်မှတ်ထားအဲ့ဒီသတ်မှတ်ချက်ခိုင်မြဲတဲ့အချိန်အခါမှာနမိတ်ပေါ်ခြင်းနဲ့ပေါ်တတ်
ရတော်ရကြအထုတ်လို့ဒီအခြေတော်မှာလည်းဘာဝနာစိတ်ကတဏှာဤတဏှာဤစသည်ဖြင့်နိဝတ်စွာကံနိဗ္ဗာန်ဖြင့်နမိကမပေါ်ခဲ့ရင်တော့အစအလဲဆုံးကုနိုင်ပါဘူးနော်ဝိလေမနာတိပြမှာလာပြီးကြည့်တဲ့အချိန်ကနေစပြီးတော့နော်ဆုံးသွားတဲ့အဖြစ်၄ခုပဲကြည့်ပါအဖြစ်ဘုံကိုမကြည့်ဖြတ်လေမှာလည်းထိုးနည်း၎င်းပဲနာတိပြတော့မဟုတ်နှုတ်ခမ်းပြမှာလာပြီးဒုတိနည်းတဲ့၄၄စသည်တဲ့အချိန်ကနေဆုံး
င်လဲအဲ့ဒီအပိုင်းမှာနမိတ်ကပေါ်ပါတယ်နော်အဲ့ဒီလိုနမိတ်ပေါ်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဝိသုဒ္ဓိမေအထက်ကရာပထမအတွက်သံမျက်နှာ294မှာဘယ်လိုဖော်ပြထားလဲဣဒံကမ္မထာနမနတိကရောတောကတသီနာစီရေနေဝနိမိတ်တင်္စဥပ္ပဇ္ဇတိအဝတ္တသဇာနေကပရိမာဏိတာအပနာတင်္ခတာထပနာသတံပိစတိဣဒံကမ္မထာနံဣအာနာပါနကမ္မထံကိုမနတိကရောတောနှလုံးသွင်းရှုပွားလျက်ရှိသောကတသီအချုပ်သောယောဂဝန္ဒရာပုဂ္ဂိုလ်အားတချို့တချို့ပုဂ္ဂိုလ်လို့ပြောတယ်နော်ပုဂ္ဂိုလ်တိုင်းလို့ပြောသလားမဟုတ်ဘူးအဲ့ဒါလေးတော့နည်းနည်းမှတ်ထားမှာနော်ကတ္တသီအချိုသောယောဂဝဆရာပုဂ္ဂိုလ်အားနတ်စီရေနေဝမကြမြင်မိအချိန်ကာလအတွင်းမှသာလျှင်နိမိတ်တင်စာအာနာပါနာပရိဘာဂနမိတ်တိ၎င်းနိမိတ်တင်စာအာနာပါနာပရိဘာဂနမိတ်တိလီသို့တော်လည်းပရိဘာဂနမိတ်ကအထွတ်ထိပ်သို့ရောက်နေလို့ပြောတာပါနော်သဘောပေါ်ခြင်းပရိဘာဂနမိတ်လို့တော့မဆိုလိုဘူးနော်ဒါကြောင့်နိမိတ်တင်စာအာနာပါနာနမိတ်တိလီဝါအထွတ်ထိပ်သောရောက်ရနေတဲ့အာနာပါနာပရိဘာဂနမိတ်တိလီဥပ္ပေသတိဖြစ်ပေါ်၍လာတတ်၏ဘဝသေးသောဇာနင်္ဂပရိမာဏိတာဝိဇရာဇာသောကျွန်းသောဇာနင်တို့ဖြင့်တန်သာဆင်းရဲထအပ်သောအပ္ပနာသင်္ခါတာအပ္ပနာဟုခေါ်သောဝိတ္တဟုခေါ်သောအသောအပ္ပနာသည်ဝိတ္တအပ္ပနာသင်္ခါတာအပ္ပနာဟုခေါ်သောအသောဝါဝိတ္တဟုခေါ်သောအသောသဗ္ဗနာသသဗ္ဗနာတိလေသံဝိသတိပြည့်စုံ၍လာတတ်ပေ၏ဘုရားတော်အပ္ပနာအပ္ပနာဆိုတာကတော့ဝိတ္တကိုပဲအပ္ပနာဆိုပြီးတော့မြတ်စွာဘုရားကဓမ္မသင်္ကနီပါဠိတော်မှာပရိယအမျိုးမျိုးနဲ့ဖွင့်တဲ့အထက်ဝိတ္တကိုအပ္ပနာဆိုပြီးတော့ဘုရားရှင်ကဟောထားတာဖြစ်နော်ဝိတ္တကသကလုံးပရိယပဲဒါကြောင့်ဝိတ္တကိုအပ္ပနာလို့လည်းခေါ်တယ်ဆိုဝိတ္တရဲ့အမည်ကိုအပ္ပနာလို့ဘုရားဟောထားတဲ့အတိုင်းဒီဇံကိုလည်းဝိတ္တကိုအုံမှုပြီးတော့အပ္ပနာဇံဆိုပြီးတော့ဒီလိုသတ်မှတ်ပေးထား။အာယုံမှာသုတ္တဆိုင်ချင်းကတ်နေတယ်။ရှင်းရှုဝိတ္တကတင်ပေးလိုက်တဲ့အတွက်တင်ပေးတဲ့အာနာပါနပရိဘကနမိတ်အာယုံမှာဘာဝနာစိတ်ကညီဝဆိုတာကတ်ပြီးဒီနေ။ဝိတ္တရဲ့အကူကြီးကြောင့်။ဒါကြောင့်ဒီဇံလေးကိုအပ္ပနာဇံလို့ခေါ်ပါတယ်။သို့တော်လဲပထမဇံမှာဝိတ္တရှိနေလို့အပ္ပနာဇံခေါ်ရင်တော့ထားပါတော့ဒုတိယဇံစသည်မှာဝိတ္တကမရှိဘူး။ဘာဖြစ်လို့သူတို့ကလည်းအပ္ပနာလို့ခေါ်လဲလို့မင်းတော့တဘောဆိုပြီးတော့သုံးထားပါတယ်နော်။ဒီတော့ဟိုတနည်းအားဖြင့်ပြောရင်တော့ဘုဒ္ဓဘုဗ္ဗကတိကအနိခေါ်တာပေါ့ဥလူကလေးဆိုပြီးတော့လောကမှာနာမည်တစ်ခုရှိလူကလေးလူကလေးလို့ငယ်စဉ်ခါကတော့ခေါ်တယ်အသက်ကြီးလာတော့လည်းသူ့ကိုဥလူကလေးပဲခေါ်တယ်ဟုတ်တယ်မဟုတ်လားသူကကလေးလေးဖြစ်လို့သူ့ကိုဥလူကလေးခေါ်တာမဟုတ်ဘူးငယ်ငယ်တုန်းကဥလူကလေးလို့ခေါ်ခဲ့လို့ကြီးတော့လည်းဥလူကလေးပဲခေါ်တယ်အဲ့ဒီပုံစံလိုပေါ့နော်ဇံဟုသမ ्या ကိုလည်းပထမဇံကနေကျင်းပြီးတော့တက်သွားတာမဟုတ်ဘူးပထမဇံအခိုက်တုံးကသူ့ကိုအပ္ပနာလို့ခေါ်တော့ဒုတိယဇံစသည်လည်းဝိတ္တမရှိဘဲနဲ့သူ့ကိုအပ္ပနာလို့ပဲလျှောက်ပြီးခေါ်သွားတော့တာပဲနော်ဒါကြောင့်တချို့ပုဂ္ဂိုလ်မှာဆိုလို့ရှိရင်မကြမ်းမီအချင်းကားလားအတွက်မှပေါ်လာပါတယ်ပထမတော့အဖြူမိခိုးရောင်နည်းနည်းစက်ပေါ်တတ်အတိတ်ကဆင်းဖူးထားတဲ့ပါရမီရှိတဲ့ပုဂ္ဂိုလ်အတွက်အခုဒီနံပါတ်၁ကပြောနေတာပါနော်မိခိုးရောင်လို့ပေါ်လာပြီးတဲ့အခါမှာမကြမ်းမီအချိန်တွင်းမှာဆွဆွဖြူသွားတတ်တယ်။အဲ့ဒီအဖြူကနေပြီးတော့တဖြည်းဖြည်းကြည်လင်တောက်ပါလာတယ်။အဲ့ဒီကြည်လင်တောက်ပါတဲ့နမိတ်ကိုတော့အာနာပါနပရိဘာကနမိတ်လို့ခေါ်ပါတယ်။အဲ့ဒီနမိတ်ပေါ်လာလို့ရှိရင်ဒီအာနာပါနပရိဘာကနမိတ်မှာဘာဝနာစိတ်ကညီမစွာကပ်ပြီးတဏှာကြီးနှစ်နိုင်ဆက်နေပြီးတည်အောင်ထားနိုင်လို့ရှိရင်ဇိုင်းကငါးပါးချင်းချလာတယ်။အဲ့ဒီဇိုင်းကငါးပါးထဲမှာဝိကျက်ကခြေတန်းကနေတယ်။ဒါကြောင့်ဝိဇာရရဲ့ပိဋိရဲ့ဒုက္ခရဲ့ဧကဂ္ဂရာရဲ့ခေါ်တဲ့ဇာယင်္ဂ၄ပါးတို့ဖြင့်ဝန်းရံထားတဲ့အပ္ပနာလို့ခေါ်ဆိုအပ်တဲ့ဝိတ္တလို့ခေါ်ဆိုအပ်တဲ့သဗ္ဗနာဇံသဗ္ဗနာအမိယတိတဲ့ဇံဒီလည်းဒီမှာပြည့်စုံလာတတ်တယ်။ဒါတော့ဇာယင်္ဂ၅ပါးကဒီညမှာဘာတွေလဲလို့မေးရင်ဝိတ္တအာနာပါနပရိဘာဂနမိတ်အာယုံဘောတို့စိတ်ကိုရှေ့ရှုတင်ပေးခြင်းသဘော
Vizara Anabana Badivaga Name Ayongo Taka Taka Donga Sinjin Nijin Sabo Bidi Anabana Badivaga Name Ayongo Nidajin Sabo Dukha Anabana Badivaga Name Ayongi Ayadago Chanyanda Kanzan Nijin Sabo Ingagada Anabana Badivaga Name Ayong Jakuni Bodo Sigaya Nijin Sabo Sinjin Nijin Sabo ဖုန်းလိုက်တော့ဇေင်္ဂဘုနှစ်ပါးလဲဇေင်္ဂ၅ပါးမကြာမီအချိန်ကာလအတွင်းမှာဒီဇေင်္ဂ၅ပါးတချို့ပုဂ္ဂိုလ်မှာသင်္ချာလာပါတယ်အာနာပါနပရိဘဂနမိတ်လေးပေါ်လာတယ်နော်ကန္တစီပါနာကရဏဝတိနေဝမနတိကာရကာလတောပပုဒိအနုကမ္မတောဩလာရိကအတ္တတာပတ္တတာနိရောဓဝတိနာကာယန္တရထေဟုပတံဒီကယောပိစိတ္တံဘိလူကံဟောတိသရီရအာဂန္တိလေကနာကာရပတံဝိယဟောတိ ကန္တစီပနာအချုပ်သောပုဂ္ဂိုလ်အားကဂဏနာဝတိနိယဝရည်တွယ်ခြင်းဂဏနာနိအစွမ်းဖြင့်သာလျှင်မနန္တိကာရကာလတော်နှလုံးသွင်းရအခြင်းကာလမှာပပုဒိအစွမ်းပြီး၍အနုကမ္မတော်အစဉ်အတိုင်းအဖြင့်ဩလာရိကအတ္တတာပတ္တတာနိရောဓဝတိနယုံရင်ကြံတံတော်ဝင်လေထွက်လေတို့ဤချုပ်ငြိရသွားသည်ဤအစွမ်းအဖြင့် ကာယတရထေကိုယ့်ရဲ့ပူပန်းမှုဒီဥပဒံတည်းငြိအေလတ်တိရှိသောကာယောမီကိုယ်သည်၎င်းစိတ်တံပြီးစေသည်၎င်းလဟုကံပေါ်ပါ၍နေသည်ဟောဒီဖြစ်၏တရိရန်ခန္ဓာအိမ်သည်အာဂတိကောင်းငင်ထက်၌လင်္ကနာကာရပတ္တဝိယခုံလွှမ်းပြန်တဲ့အံသောအချင်းရာသို့ရောက်ရှိ၍နေတကဲ့သို့ဟောဒီဖြစ်၍နေတတ်၏ဒီတကလေးယောဂီတွေတချို့တော်ခမည်းများပြောကြပါတယ်နော်ထိုင်လို့သိကောင်းနေပြပေါ့နေတာပဲကောင်းငင်မှာ ပြန်တက်နေတယ်လို့ကြွတ်ကြွတ်တက်နေတယ်လို့သိတယ်ခင်ရတယ်ဆိုပြီးပြောတယ်အဲ့ဒီအပိုင်းပဲနော်အဲ့ဒီလိုအချက်ကဂရဏာနိဗ္ဗာန်နေစပြီးတော့အထုတ်လိုက်တော့တတိပိသမာဓိကငြိမ်းလာပြီငြိမ်းလာပြီဆိုလို့ချင်းဒီချင်းခံမှာဝိဇ္ဇာဝိဇ္ဇာပိတိဒုက္ခဣကဂရခေါ်တဲ့ဇေင်္ဂ၅ပါးတို့ရဲ့စွမ်းအားဤတွေကအထိတ်လျော့ဝင်လာတယ်အဲ့ဒီစွမ်းအားဤတွေမှာအထုတ်သဖြင့်ပိဋိရဲ့စွမ်းအား
အေးတက်တယ်ဝင်လာတယ်ဝင်လာတဲ့အတွက်ကိုယ်စိတ်နှစ်ပါးလုံးကပေါ်ပါပြီနေတယ်ကောင်းငင်မှာတွေ့လဲဆွဲထားတကလို့ဖြစ်သွားတယ်နော်ယတ္ထတာရတာဂတကာယတမင်းစီဝါပိဟိဝါနိတိဓာတောမင်းစမိတာဩနမတိဝိကုဇတိသစ္စာထရဏံဝလယံကဏ္ဍတိကိုယ်စိတ်နှစ်ပါးပူပန်နေတဲ့ယောဂီပုဂ္ဂိုလ်တဦးဆိုကြတယ်နော်အဲ့ဒီပင်မနေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်ညောင်းဆောင်မှာဖြစ်စေ၊ဂရင်းပေါ်မှာဖြစ်စေ၊ဂရင်းညောင်းဆောင်မှာပဲဖြစ်စေ၊ကလထိုင်မှာပဲဖြစ်စေ၊တနည်းအားမှာထိုင်နေလိုက်ပြီဆိုလို့ရှိရင်မဖြစ်လဲ။မင်းသာပိဋ္ဌလို့ခေါ်ဆိုအပ်တဲ့ဒီဂရင်းညောင်းဆောင်နေကလထိုင်နေမဖြစ်လဲ။အကံရွေးများအဲ့ဒီမှာတစ်ခုခုပေါ့မိစေတတ်တဲ့ကြိုးတော်လို့အခင်မျိုးခင်းထားခဲ့မယ်ဆိုရင်မဖြစ်လဲ။ညွတ်သွားတယ်ညွတ်ပြီးတော့ဘာဖြစ်လာလဲအတန်းนี่ကြင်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 ဆိုတဲ့ထိုင်လိုက်တဲ့အချိန်ကမှမြည်တဲ့အတန်းนี่ပေါ်လာတယ်ဥပမာဂရင်းဆိုလို့ချင်းခုခေတ်ဂရင်းนี่ကြည့်ပေါ့လေပြင်းကအရှင်ခင်းထားတော့ထိုင်လို့မကောင်းတဲ့ယောဂီထိုင်နေတဲ့အတန်းကိုဘေးကနေနှတ်ထောင်ကြည့်လိုက်ရင်ဂရင်းကခဏခဏမြည်နေတယ်ပေါ့အဲ့ဒီပုံစံမျိုးနော်ကျိုးဂရင်းนี่ဘာရင်ကျင်းဂရင်းนี่ဘာရင်ဖြစ်ခဲ့မယ်ဆိုရင်လည်းအဲ့ဒီကျိုးတန်ကျင်းတန်นี่တကွိကွိနဲ့မြည်နေတယ်မြည်ုံနေမဟုတ်ဘူးပစ္စသရဏဝလိင်္ဂဏတိခင့်ထားတဲ့အခင်းတွေကြည့်လိုက်သွားကြည့်လိုက်ညီညာညာမရှိတော့ဘူးတွန့်လိုက်ပြီးတော့နေတယ်ဟိုဘက်ပြောင်းလိုက်ဒီဘက်ပြောင်းလိုက်ဟိုဘက်ပြင်းလိုက်ဒီဘက်ပြင်းလိုက်ဟိုဘက်တိုးလိုက်ဒီဘက်တိုးလိုက်ဖြစ်တယ်တမာတိမဖြစ်ဘူးနော်ကိုယ်စိတ်ပူပန်နေတဲ့ပုဂ္ဂိုလ်ထိုင်နေတဲ့အခါနော်အတရဏကာယတာဘာနာနိတိတတ်တော်နေဝပင်မင်းစပိတာဩနမတိနဝိကုဇတိနပစ္စသရဏဝလိင်္ဂဏတိဒုလာပိစုပုရိတဝိယမင်းသပိတံဟောတိကိုစိတ်နှစ်ပါးပူပန်မှုမရှိတဲ့ပုဂ္ဂိုလ်ကထိုင်လိုက်ပြီဆိုလို့ချင်းဂရင်းနေညောင်းဆောင်နေဂရင်းညောင်းဆောင်နေကောကလည်းထိုင်နေကောညွတ်သွားတာမျိုးလည်းမရှိဘူးတကွိကွိနဲ့တကြွိကြွိနဲ့မြည်နေတာမျိုးတွေလည်းမရှိဘူးခင်းထားတဲ့အခင်းတွေဟာလည်းတွန့်လိန်ပြီးနေတာမျိုးမဖြစ်တော့ဘူးလဲဝါခွန်ပြည့်နေတယ်လို့ပဲဂရင်းကြောင်ဆောင်နေဟာပြည့်တင်းပြီးတော့နေတတ်။ဘာကြောင့်လဲ?ယတ္တမအတ္တရတောကာယလူကိုဟောတိ။အကြောင်းပြောရရင်တော့ကိုယ်စိတ်နှစ်ပါးပူပန်မှုမရှိတဲ့ပုဂ္ဂိုလ်ရဲ့
ကိုယ်စိတ်နှစ်ပါးပူပါမှုမရှိဘူးဆိုရင်ထိုပုဂ္ဂိုလ်ရဲ့ခန္ဓာအိမ်ဒီဘာဖြစ်လဲလဟုကပေါ်ပါနေတတ်တယ်။ဒါကြောင့်ဧဝမေဝကရဏဝေဒနာမနတိကာရကာလတောပဗုဒ္ဓေအနုကမ္မတောဩလာရိကအတ္တတပဒဒနိရောဓဝေဒနာကာယတရထေဥပါဒံတိကာယောပိစိတ်တံဘိလောကဟောတိပရိဒအာဂတေလင်္ကနာကာရပဒံဝိယဟောတိ။ဒါကြောင့်တချို့တချို့ပုဂ္ဂိုလ်များမှာ ရည်တွေ့ချင်းကဏ္ဍဤကိုစပြီးနှလုံးသွင်းတဲ့အချိန်ကနေစပြီးတော့အစဉ်အတိုင်းကျင့်လိုက်တာနောက်ဆုံးယုံရင်ကြံ့တတ်နေတဲ့ဝင်လေထွက်လေတွေခြုံငိမ့်သွားတဲ့အခါကိုယ်စိတ်တည်းရဲ့ဘူပါမှုတွေငြင်းအေးသွားငြင်းအေးလာပြီဆိုလို့ရှိရင်ကိုယ်စိတ်နှခုလုံးဒီပေါ်ပါလာတယ်ခန္ဓာအိမ်ဒီကောင်းကင်မှာကျွဲလဲဆွဲထားတဲ့ကဲ့သို့ဖြစ်နေပြီနော်အရင်ချိန်ကမှာဘာဖြစ်လာလဲ တတ္တဩလာရိကေအတ္တတပတ္တသေနိရောဓေဒုက္ခမအတ္တတပတ္တသာနိမိတ်တရမဏစိတ္တံဘောဓတိယုံရင်ကြံတတ်နေတဲ့ဝင်လေထွက်လေချုပ်သွားပြီဆိုလို့ရှိရင်သိမ်ဝေနုညတဲ့ဝင်လေထွက်လေဆိုတဲ့နမိတ်ကိုအာယုံယူပြီးတော့ဘာဝနာစိတ်ကဖြစ်နေပြီဒါသမယင်ပြီးနိရောဓေအပရာအပရာပရံတတ္တောဒုက္ခမတရံဒုက္ခမတရံနိမိတ်တရမဏဘောဓတိယေဝ နောက်တဲ့သိမ်ဝေနုညံ့နဲ့ဝင်လေထွက်လေကိုအာယုံယူပြီးတော့ရှုနေရကတည်းနောက်ဆုံးအသင့်ဖြစ်ဘာဖြစ်လာလဲသိမ်ဝေနုညံ့နဲ့လေတွေလည်းတသင့်ဖြစ်ချုပ်သွားတော့အသိမ်ဝေဆုံးအနုညံ့ဆုံးလို့ခေါ်ဆိုအပ်တဲ့သိမ်ဝေတဲ့သိမ်ဝေနုညံ့တဲ့နုညံ့နေတဲ့ဝင်လေထွက်လေလို့ခေါ်ဆိုအပ်တဲ့နမိတ်မှာအာယုံယူပြီးတော့ဘာဝနာစိတ်ကဖြစ်နေပြီနော်ဘာဝနာစိတ်ကဖြစ်နေပြီအဲ့ဒီလိ
ကျေးဇူးကြပါစေနော်တစ်ချက်ခောက်လိုက်ပြီဆိုလို့ရှင်ပထမတော့ဉာဏ်နဲ့အတန်နေပေါ်လာမယ်တပြည့်ပြည့်တပြည့်ပြည့်နဲ့ဉာဏ်နဲ့အတန်နေအစဉ်စဉ်ခြုံငင်းသွားရင်နောက်ဆုံးအမတန်သိမ့်မွေ့တဲ့အတန်လေးမကြောင်းလားကျန်နော်အဲ့ဒီပုံစံအတိုင်းပဲယုံရင်ကြံတန်းနေတဲ့ဝင်လေထွက်လေတွေဟာအစဉ်စဉ်ခြုံငင်းသွားပြီမဲ့လို့ခြုံငင်းသွားပြီမဲ့လို့အမတန်သိမ့်မွေ့နုညာနေတဲ့ဝင်လေထွက်လေတ
The Jandaja Gomadani Hama Villa is saying, Ubru Bri, Wubu Dani Hondi, Ascendant, Tinshalari. I took Bam Yalali, Tinshalari, Ubamagu Dakomatan Sujazu. Pavana, I think Agam Lavi Solution to Yogi Bogu, Taji Liva, the Pivit, Ascena Agam on Juzava, the Pivit Tinshalari, and Tadiga, no? A lot of the Jandaja Gomadani Hale, I took Lili, Tinshali, not that I eat and the Anabana Gomatanja, oh, Dilum Poku. Idambana Ubru Bri Bawenda Dukumada Gisadi Uba Tanabina Uba Gisadi Di Anabana Gamadango Bamya Adoga Mesui. A senior Bamya Atolade and Tinkama Dukumada Gisadi. They went Nunyan at the four yogurt. Uba Tanabina Uba Gisadi Adinyanema Anabana Willie Dwelly. I own 10 years Rally Dama Kayobi, Madidobu. Anubadani Banada made in that Bekuna Otaya than Sama Kandamba voted to another Kandaban. Edilo, when it really got Mimi Adinama, Matilla, Mamila Pinigan, Baluamle. Edi Yogi handled the Niyama Tabido, Mimi at the Inuelego car. The Chago Tabido, Madwaya, Baluamle. Azriya Bosida Midi, Wanda Tandani, Mekometanandi, Wanda Otadaban, Masiaro Gura, Dosha Uma Dome. Gamma, Gamatani, Jogavi, so we don't deal on Niama, Matali Bane, no? Papillo, eh? Galiga, ye did it. Good that he bemets the Galiga, the only ye genius. Iria, but how we got bed of our giza, though he commentan and no one know what me were hoddy. Iria, but any abogo we got bed of our giza, though the yoga was right hand or a book. Gamatana anabana gamatani nawa nawa mewa adi adi zizali hodi fi nida yi. Aido. Wile twali dega matin charo gu ngama gamatana biaubya dwabi so bido. Siyaro gu siyao me tomo ho. Gamatani ro ngama matin no buto niyama twa dwabi lai me suyino pakile. Ariya bogo pia bido niyama twa dware bogo ma gamatanga adi adi tata bido chini tate. Begamatana look me Anabana Gamatan Jura, no? I don't need Gamatan, he's a lonely good Gibido. Eria, but how we go with the Wakis, I don't he commented Nanawa, no one, you are hoddy. Eria, but Eria Bogo, we go with the Wakis, Wabia Zivit. Gizan, don't bother you, honey.
Mandana Gamatana Anabana Gamatani Nova Nova Miwa Adi Didi Dali Hodi Piu Nida Yi Dada Ma Yatani Dinewa Lita Do Ahari Dabha Dada Ma Tojo Yatani Dinewa Nimya Dini Liyatali Dita Do Yagade Tiyata Nama Ahari Dabha Wile Twelego Mi Aung Song Yu A'i Dacha Dacha Gamatani Madu Digamatanga, Matamasa, Pilaloja, Nama, Gamatam, Yogi, Dwabi, Dilo, Yusabi, Niaman, Tadwaga, Gamatanga, a day, the ship of that. Begamatane, Anabana, Gamatan. Dilo, Dizagago, Gibido, Uzino, Guki, Maga, Nando, Akin, Ria Bogo, Mabian, the Moose, Ovido, Johnny. No? Ria Bogo, Yemma, Solosin, Gamatanga, a day, the city. ကြောင့်အရိယာဘုဂ်ကိုမပြင်ဘဲနဲ့ကျင့်ပြီးတော့တရားအထုတ်ပါဆိုပြီးပြောနေတာကဒီစကားကိုကိုယ်ကပြောကြတယ်။သို့တော့ဒီစကားဒီဘယ်ကမ္မထအတွက်ဖွင့်ဆိုထားတာလဲ။အာနာပါနကမ္မထအတွက်ပြောတာနော်။ဘယ်ကမှဖွင့်ဆိုတာလဲ။ဝင်လေထွက်လေကိုရှုနေတဲ့အချိန်ကမှဝင်လေထွက်လေကမထေမရှားဘဲနဲ့လူညာသိမ့်မှုပြီးနောက်ဆုံးပြောက်ပြီ။ဝင်လေထွက်လေပြောက်နေတဲ့ယဟန်ဒီနေရာမှာထမသွားပါနဲ့။ထိုင်ပြတ
ပါနေရာမထပြီးတွားခဲ့မယ်ဆိုရင်ကမ္မထံကအတိအတိထပ်ပြီးတော့ဖြစ်နေလိမ့်မယ်ဘာဖြစ်လို့လဲနောက်တစ်ခါထိုင်နေဒီလိုပဲသိမ့်ဝဲပြီးပျောက်သွားအောင်အာနာပါနကမ္မထံမှာအခြားအခြားဖြစ်တဲ့ကမ္မထံတွေကိုအထောက်နေတဲ့ပုဂ္ဂိုလ်တွေအတွက်အရိယာဘုတ်လုံးလုံးမပြင်ရဘူးလို့ပြောနေတာလေမဟုတ်ပါဘူးနော်အာနာပါနကမ္မထံမှာလည်းလုံးလုံးအရိယာဘုတ်မပြင်ရဘူးလို့ဒီလိုပြောတာတော့ဘောကူဝင်လေထွက်လေကမထင်မရှားဖြစ်လာတဲ့ယဟန်တော်ဒီအရိယာဘုတ်ဖြစ်ပြီးတော့ထမသွားပါနဲ့ဘယ်လောက်သာပြောတာပါနော်ထသွားခဲ့ရင်ကမ္မထံကအတိအတိထဖြစ်နေလိမ့်မယ်ဒီလိုသာပြောတာဒါကြောင့်လုံးလုံးဥစ္စေတို့အရိယာဘုတ်ကိုမပြင်ဘဲနဲ့ဇွဲတဲ့ကြိတ်မိပြီးတရားအထုတ်လို့ဖြစ်ရင်ဘာအဖြစ်ဖြစ်နေလို့လဲလို့ဒီလိုတော့မေးစရာရှိနော်ဒီချက်နဲ့ပတ်သက်ပြီးတော့လက်တွေကြီးတွေကိုကိုယ်တည်းနဲ့အချိန်ခါမှာကိုယ်ပြရမယ်ဆန့်တည်းနဲ့အချိန်ခါမှာဆန့်ပြရမယ်ကိုယ်တည်းနဲ့အချိန်ခါမှာမကိုယ်ဘူးဆန့်တည်းနဲ့အချိန်ခါမှာမဆန့်ဘူးဆိုရင်ဘာဖြစ်နိုင်လဲအဲ့ဒီအချက်နဲ့ပတ်သက်ပြီးတော့သံမေရှင်ဘိုင်းမူလဗန္ဒတာအထက်ကရစပထမအတွက်သံမေနာ268မှာဖွင့်ဆိုထားပါတယ်နော်သမိန်စီတိပတာရိတိဆိုတဲ့ကိုယ်မှုဆန့်မှုနဲ့ပတ်သက်ပြီးဖွင့်ဆိုထားတယ်ဘယ်လိုလဲတတဟထဗာတိအတိစီရံသမိစေတဝပဒါရိတဝဧဝဝါထိတတခနေခနေဝေရဏဥပ္ပိသန္တိစိတ်တဧကကဏလဘတိကမ္မထာနံပြိပတတိဝိသေသနာတိဖြစ်စတိတထထောကိုယဆံယ၌သို့ဖို့တထထောတထကသမစဉ်အရာ၌အကျိုးရှိမရှိကိုစူးစမ်းဆင်ခြင်တတ်တဲ့ဉာဏ်ကိုသမတထကသမစဉ်ဉာဏ်လို့ခေါ်ပါတယ်နော်ဒီတထကသမစဉ်ဉာဏ်ဘိုင်းမှာဟထဗာတိလက်ခြေတို့ကိုအတိစီရန်အလွန်ကြာမြင့်စွာသမိန်စိတ်တော်ဧဝဝကွေး၍တာလင်၎င်းမတာရတဝဧဝဝဆန္ဒ၍တာလင်၎င်းထိတတတိနေသောယောဂဝဇ္ဇရယဟန်တော်ရဲ့သန္တန်၌ခဏေခဏေခဏတိုင်းခဏတိုင်း၌ဝေရဏဆင်းရဲတဲ့တို့ဆင်းရဲတဲ့ဒုက္ခဝေရဏတို့သည်ဩပိသန္တိဖြစ်ပေါ်၍လက်တတ်ကြလေကုန်၏စိတ်တန်စိတ်သည်ဧကကံတည်ကြည်မှုကိုနလဘတိမရရှိနိုင်ကမ္မထာနကမ္မထာနိပရိပတတိလျောကြ၍သွားတတ်၏ဝိသေသံမညံဖုံညာနိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုနာတိကိစ္စတိမရနိုင်လက်တေကြီးတွေကိုအလွန်ကြာမြင့်စွာကွေးထားကြမယ်သို့မဟုတ်အလွန်ကြာမြင့်စွာဆန့်ထမ်းကြမယ်ဆိုရင်အလွန်ကြာမြင့်စွာကွေးထားတဲ့ဆန့်ထားတဲ့ထိုယံရဲ့တန်တမှာခဏတိုင်းခဏတိုင်းနဲ့ဆင်းရဲတဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်လာမယ်။စိတ်တည်ကြည်မှုသမာဓိလည်းမရဘူး။ကမ္မထာနေလည်းကျော့ကျသွားမယ်။မညံဖုံညာနိဗ္ဗာန်ဆိုတဲ့တရားဓုတရားများကိုလည်းမရနိုင်ဘူး။ဒီစကားရကဘယ်သူပြောတာလဲ။မူလဗန္ဒတာအထက်ကတာပထမအတွက်သံမြင့်တာ260ချင်းမှာပြောနေတဲ့စကားပါ။ဖောင်တော်ရဘုန်းကြီးကပြောနေတဲ့စကားဟုတ်သလား။ဟမ်ဟိုနောက်ကထိုင်နေတဲ့ဒကမာကြီးပြောသမှာဘုန်းကြီးကပြောနေတဲ့စကားဟုတ်လားဟမ်အဲ့ဒါဒကမာကြီးကပြောနေတယ်တဲ့ဒီဘုန်းကြီးကလည်းတရားဟောလိုက်တာတခြားတရားတွေတခုမှမမှန်ဘူးအဲ့ဒီပုံစံနဲ့စကားပြောနေတယ်ဆိုပြီးဒီလိုဒီနေ့ယောဂီတယောက်ကလာလျှောက်
ဦးဇင်းကတခြားတရားတွေတခုမှမမှန်ဘူးလို့ပြောတာမဟုတ်ပါဘူးเนาะပြောနေတာကဘာသာပြောလဲရန်ကန်မှာဘယ်လိုရှိတယ်ဆိုတာကိုတော့မပြောသင့်ဘူးဟင်လုပ်ငန်းခွင်တခုအလုပ်လုပ်တဲ့အချိန်ခါမှာရန်ကန်ရန်ကန်ဆိုတာကပါဠိတော်ရှိတယ်အထက်ကရာရှိတယ်ဒီကရှိတယ်ပေါ့ပါဠိတော်ကဘယ်လိုဆိုတယ်အထက်ကရာကဘယ်လိုဆိုတယ်ဒီကကဘယ်လိုဆိုတယ်ဒီအချက်ကိုတော့ဥစ္စေတို့ကပုံမှန်လင်းလင်းရှင်းရှင်းလင်းလင်းလေးတော့ယောဂီတွေကိုအသိဉာဏ်လုပ်ငန်းခွင်နဲ့ပတ်သက်ပြီးအသိဉာဏ်မပေးသင့်ဘူးလားပေးသင့်တယ်ဘာဖြစ်လို့လဲလုပ်ငန်းခွင့်လုပ်တဲ့အချိန်ခါမှာဥစဉ်တို့စည်းကမ်းနီလန်းဆိုတာရှိပါတယ်ဒီစည်းကမ်းပေါ်ဒီနီလန်းပေါ်ကိုကြော်တော့ကြော်လွှမ်းလုံမြောက်သွားခဲ့မယ်ဆိုတော့ကျဘာဖြစ်လဲဘုန်းကကြည့်ပေါ့စိတ်တဧကကနလဘတိစိတ်တည်ခြင်းမှုသမာဓိဘယ်လိုမှမဖြစ်ဘူးစိတ်တည်ခြင်းမှုသမာဓိမဖြစ်ရင်ဘာဖြစ်လဲကမ္မထာနာပရိပတ္တိကမ္မထာရှင်းကြသွားမယ်ရှင်းကြသွားရင်ဘာဖြစ်လဲဝိသေသနာရိကစ္စတိမညံဖုန်ညာနိဗ္ဗာန်ဆိုတဲ့မိမိတို့မျှော်လင့်တောင်းတနေတဲ့အကျိုးတူတွေကိုဘယ်လိုမှမရနိုင်ဘူးဟောဒါကြောင့်ဥစ္စေတို့ကတော့လုပ်ငန်းခွင်တစ်ခုလုပ်တဲ့အချိန်ခါမှာထိုလုပ်ငန်းခွင်နဲ့ပတ်သက်တဲ့စည်းကမ်းနိလန်းကိုတော့စနစ်တကျသင်ပေးရပါတယ်ဒီစည်းကမ်းနိလန်းတွေကဥစ္စေကနေပြီးတော့အစ်စ်တည်ထွင်ထားတယ်ဆိုရင်တော့ဒကာကြီးတွေလက်မခံလဲရပါတယ်နော်ဥစဉ်တည်ထွင်တဲ့ဤစနစ်မဟုတ်ဘူးပါဠိတော်ဖရာကအတိအကျဟောထားတယ်အထေကရာကြီးကအတိအကျဖွင့်ထားတယ်ဒီကာရီကအတိအကျဖွင့်ထားတယ်ဆိုရင်တော့ဒကာကြီးဒီဘက်ကဒါစဉ်းစားလက်ခံပြီးယူဖို့ဟုတ်တယ်မလားဒီဖရာဟောကိုမိမိကလက်ခံမလားလက်မခံဘူးလားဒီအထေကရာရဲ့အဖွင့်ကိုကိုကလက်ခံမလားလက်မခံဘူးလားဒါကဘာကိုစဉ်းစားဒီတင်ကဆေတော်ရဲ့အစုံမင်းကိုမိမိကလက်ခံမလားလက်မခံဘူးလားဒါကမိမိတို့ဘက်ကစဉ်းစားရအောင်နော်ဟောကြားပြတာဆိုဆုံးမှပြေဖို့တာဝန်ကတော့ဘုလူတာဝန်လဲဦးဇင်းတို့ယဟန်တော်ရဲ့တာဝန်ပဲဘာဖြစ်လို့လဲယဟန်တော်များမှာဆရာတကာဆက်ဆံရေးမှာမကောင်းမေတ္တာကောင်းရာညွှန်လေးအသေးဟောကြနာဘူးထမန်ဆိုပြီးတော့ဘုရားရှင်ယဟန်တော်ရဲ့ကြည့်ဝကလေးတွေကိုညွှန်ကြားပြတာထားတာရှိပါတယ်နော်မိမိကိုကိုယ်ပဲသိကနေတဲ့တကာတကမဒီမကောင်းတာလုပ်နေတာမြင်ခဲ့ရင်ဘာဖြစ်ရမလဲတောင်းမြစ်ပြရမကောင်းတာလုပ်နေတာကိုမြှောက်ပေးနေမယ်ဆိုလို့ရှိရင်တော့ဘယ်နဲ့တော့ဒီကကြီးတွေဒီဘုန်းကြီးကိုယ်ကွယ်တာအကျိုးရှိပါဦးမလားမရှိဘူးဒါစဉ်းစားနော်မှားနေရင်တော့မှားတယ်ဆိုတာကိုတော့တမ်းမြင်ပြီးမပေးသင့်ဘူးလားကောင်းရာကောင်းပြီဒါကမှားတယ်ဆိုရင်ကိုတော့မှန်တာကဘာလဲဆိုတာကိုပြောမပြသင့်ဘူးလားပြောပြသင့်တာပေါ့မကောင်းတာတမ်းမြင်ရမယ်ကောင်းတာကိုညွှန်ကြားပေးရမယ်အစ်စ်အစ်စ်ထက်ခါထက်ခါဟောကြားပေးရမယ်နာဘူးတဲ့တရားတွေကိုလည်းမှတ်သားမိတော့အောင်ထက်ခါထက်ခါဟောပြရမယ်အတိဟောကျနာဘူးထမနတ်ထလန်းညွန်ပေါ့နတ်ရွာသူကတိရောက်ကြနိဗ္ဗာန်ရောက်ကြသူတော်ကောင်းတရားတွေကိုညွှန်ကြားပြတာဆွဆုံးမှပြရမယ်ဓမ္မသားလည်းယဟန်တစ်ပါးကိုသို့မဟုတ်ဘုန်းကြီးတစ်ပါးကိုကိုယ်ပဲသိကတာအကျိုးရှိမှာပေါ့ဒီတော့ဒကာဓမ္မကမှားနေပြီမှားတဲ့ကျင့်စဉ်ကျင့်နေတယ်ကျင့်နေတာကိုဘုန်းကြီးကလက်ပိုက်ပြီးကြည့်နေမယ်ဆိုရင်တော့ဘုန်းကြီးဘက်ကဝတရားတွေပြက်ကွက်မသွားနိုင်ဘူးလားသိလေနေတယ်မှားတယ်ဆိုတာလေသိလေနဲ့မပြောဘူးပေါ့အဲ့ဒီလိုဆိုလို့ရှိရင်တော့တရားမပြတ်ွက်ဘူးလားပြတ်ွက်သွားမယ်အကျိုးရုပ်သွားနေနော်ဒါကြောင့်ကဲရှင်းနည်းနည်းလေးပြောဆက်အောင်ကာလေသမိန်စဉ်တတ္တကာလေပတာရင်တတ္တပန္နဒါဝရဏနာဥပ္ပိသန္တိစိတ်တံဧကကဟောတိကမထာနံဖာတိကိစ္စတိဝိသေသမတိကိစ္စတိဟောကာလေကိုယ်တည်တဲ့အချိန်ကကာလ၌သမိန်စဉ်တတ္တကိုယ်သောကာလေဆန်တန်းတင်တဲ့အချိန်ခါကာလ၌ပတာရင်တတ်တဆန်းလျက်ရှိသောယောဂဝဆရာယံတော်ရဲ့တန်တား၌ဒါဝရဏထိုဆင်းရဲတဲ့ဒုက္ခဝရဏတို့သည်နဥပိသန္တိဖြစ်ပေါ်၍မလာကြလေကုန်စိတ်တံစိတ်သည်ဧကကတိကြီးသည်ဟောတိဖြစ်၏ကမထဏံကမထံသည်ဖာတင်ကြီးဘွားတို့တည်းချင်းသို့ကိစ္စတိရောက်ရှိ၍သွားနိုင်ပေ၏ဝိသေသံမညာဖုန်ညာနိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုအတိကိစ္စတိရရှိနိုင်ပေ၏ဟောဝိသေတဲ့အချိန်ခါမှာဝေးပြရမယ်ဆန့်နေတဲ့အချိန်ခါမှာဆန့်ပြရမယ်အဲ့ဒီလိုဝေးသိနေတဲ့အချိန်ခါမှာဝေးပြီးဆန့်နေတဲ့အချိန်ခါမှာဆန့်နေတဲ့ဒီယောဂဝါဒရယန္တော်ရဲ့တန်တမ်းမှာဆင်းရဲတဲ့ဒုက္ခဝေဒနာတွေဖြစ်အောင်မလားမဖြစ်တော့ဘူးမဖြစ်တဲ့အတွက်စိတ်ကတည်ကြည်လာမယ်ဆင်းရဲတဲ့ဒုက္ခဝေဒနာတွေမဖြစ်ဘူးဆိုရင်စိတ်တည်ကြည်လာမယ်ကမ္မထာလည်းကြီးပါတုတ်တယ်လားမယ်စိတ်တတ်တွေကလည်းတည်ကြည်လာပြီကမ္မထာတွေကလည်းကြီးပါတုတ်တယ်လားပြီဆိုရင်တော့မညာပုံညာနိဗ္ဗာန်ဆိုတဲ့တရားတို့ညတရားမြတ်ကိုလည်းရရှိနိုင်ပါတယ်လို့ဒီလိုဖွင့်ဆိုထားပါတယ်နော်ဒါကမူလပဏ္ဍတအထက်ကရာကသံမစဉ်ပိုင်းပြင့်စင်မှာဖွင့်ဆိုထားတဲ့အစကားဖြစ်ပါတယ်နော်ဒါကြောင့်ဥစဉ်တို့ဒီနေရာမှာ
อริยบุคคลဖြစ်ပြီးတော့ထသွားရင်ကမ္မထအတိအသေးဖြစ်တယ်လို့ပြောနေတာကအာနာပါနနမိတ်ကြောက်နေတယ်ယဟန်တော်အဖို့အာနာပါနကမ္မထနဲ့ပတ်သက်ပြီးတော့ဒါပြောနေတာလုံးလုံးအာနာပါနကမ္မထအထုံရင်အရိယဘုကုမပြင်းရဘူးလို့ဒီလိုပြောတာမျိုးလဲမဟုတ်ပါဘူးเนาะဝိသေနဲ့အချင်းခံမှာတော့ကိုယ်ပြမယ်ဆန်းတဲ့အချင်းခါတော့ဆန်းပြမယ်သို့တော့ထိုင်နေရင်လည်းထိုင်ကောင်းနေတဲ့အချင်းခံမှာနမိတ်ကပျောက်သွားခဲ့
ီးတယ်လို့အာယုံယူပြီးတော့ဒီနေရာမှာအာနာပါနဝင်လေထွက်လေကိုမြင်အောင်ပြန်ရှုရမယ်အပိုင်းဖြစ်နော်အဲ့တော့ဒီနေရာမှာထိုင်မြဲတိုင်းအဖြစ်ဒီအာနာပါနနမိတ်ကိုဆောင်ရမယ်ဆိုတော့ဘယ်လိုဆောင်ရမလဲအဲ့ဒီမှာဝိသုဒ္ဓိမအထက်ကရာပထမအတွက်သမဏေ295မှာရှင်းပြထားပါတယ်နော်သူကဒီနာယီဘိက္ခုနာကမ္မဌာနတအနုပါဌာနာဘာဝညတဝါဣတိပတိတင်္ဆေခိတ္တဗံဒီနာဘိက္ခုနာထိုယဟန်တော်သည်ကမ္မဌာနတအနဘာနာကမ္မဌာဤအနုပါဌာနာဘံအတိညာ၌မထင်လားမမြင်လားသည်အဖြစ်ကိုညတဝါသည်ဖြင့်ဣတိဤသို့ပတိတင်္ဆေခိတ္တဗံအဖန်လည်းလည်းသုဇံဖြင့်ဉာဏ်အဤဝေလိတွေ့လီအတိညာမှာမထင်လားမမြင်လားဖြစ်နေဒီလိုရှင်ရှင်ပါဘယ်လိုရမလဲဣမေအတ္တတပတ္တတနာမကတ္တစီအဋ္ဌိကတ္ထအဋ္ဌိကတ္ထနတ္ထိကတ္တဝါအဋ္ဌိကတ္တဝါနတ္ထိတိဣမေအတ္တတပတ္တတဤအတ္တတပတ္တတတို့တိကဣမေအတ္တတပတ္တတနာမဤအတ္တတပတ္တတတို့မိကုန်တိကကတ္ထအဘေယနဲ့အဋ္ဌိရှိကြကုန်သည်ကတ္ထအဘေယနဲ့နတ္ထိမရှိကြကုန်သည်ကတ္တဝါအဘေပုဂ္ဂိုလ်အမူလီအဋ္ဌိရှိကြကုန်သနီကတ္တဝါအဘေပုဂ္ဂိုလ်အမူလီနတ္ထိမရှိကြလေကုန်သနီဣတိဤသောပရိသေရှိကိတ္တဗ္ဗအဖန်တလဲလဲသုသံရှင်ဉ္ဇအာဤဘယ်နေရာမှာရှိတယ်လဲဒီဝင်လေထွက်လေဆိုတာနေရာဆိုတာကတော့အထုသဖြင့်ဘုံဌာနကိုသတ်မှတ်ထားပါနော်ဘယ်လိုဘုံဌာနမျိုးတွေမှာဝင်လေထွက်လေရှိတယ်လဲဘယ်လိုဘုံဌာနမျိုးမှာဝင်လေထွက်လေကမရှိဘူးလဲဘယ်လိုပုဂ္ဂိုလ်တဏ္ဍာမဝင်လေထွက်လေကရှိတယ်လဲဘယ်လိုပုဂ္ဂိုလ်တဏ္ဍာမဝင်လေထွက်လေမရှိဘူးလဲလို့သုသံဆင်ခြင်ကြည့်ပါသုသံဆင်ခြင်လိုက်တဲ့အချိန်ခါမှာဘယ်လိုလဲအထေဝံပတိသင်္ဆေခိတာဣမေအန္တောမာတုကောစီယံနတ္တိဥဒကေနိမောကနာနတ္တိတထအတိညိဘူဒနာမတနာသတ္ထုဒ္ဒဇာနသမပါဏနာရူပါရူပဘဝတမင်ကြီးနာနိရောဓသမပါဏနံတိညတ္တဝါဧဝအတ္တနာဝအတ္တပတိသောတိတ္တဘာအတ္တနာဝအတ္တနာပတိသောတိတ္တဘော။ဘာပြောသလဲ။အဲဒီလိုစူးစမ်းဆင်ခြင်တဲ့အပိုင်းမှာဒီဝင်လေထွက်လေတွေဟာအန္တောမာတုကိုစီယံတ္တိအမိဝန်းတွင်ပရိတန်တွေတည်နေကအမိဝန်းတွင်ပရိတန်တွေတည်နေတဲ့သရဝတ္တန်တော်မှာလည်းမရှိဘူးတဲ့နော်။အဲဒီအချက်နဲ့ပတ်သက်ပြီးတော့ဖြစ်ပေါ်ဆံဝံများကတော့သိလက်မခံနိုင်ဘူးလို့တော့အဆိုရှိနော်။အမိဝန်းတွင်မရှိတဲ့ကလေးဟာအတက်ရှူတယ်လို့သူတို့ကတော့ပြောကြည့်နေတဲ့နော်ဒီမှာတော့အသင်္ကရာကတော့တပ်မှတ်ချက်ကတော့အမိဝန်းတွေမှာပရိသတ်ကြီးတည်နေတဲ့ကလေးအသက်မရှူသေးဘူးနော်အပြင်ရောက်ရင်တော့ရှူတယ်ပေါ့ကဲဥဒေကေနိမောကနာနတ္ထိယင်းနစ်နေတဲ့ပုဂ္ဂိုလ်အသက်ရှူလို့မရဘူးတထာအတိညိဘူဒနာအတိညတဘုံမှာရှိနေတဲ့ပုဂ္ဂိုလ်တွေလည်းအသက်မရှူဘူးနောက်တစ်ခုမတနာနေတဲ့ပုဂ္ဂိုလ်လည်းအသက်မရှူဘူးဘယ်နှဦးကြည့်ပါ့မလဲ၄ဦးနောက်တစ်ခုသတ္တုဒ္ဒဇာနသမပါဏနာသတ္တုဒ္ဒဇာဝင်စားနေတဲ့ပုဂ္ဂိုလ်တွေလည်းအသက်မရှိဘူးနောက်ရူပဘဝသမင်ကြီးနာရူပဘုံအရူပဘုံနေမှာရှိနေတဲ့မြမာတွေလည်းအသက်မရှိဘူးရူပဘုံအရူပဘုံနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တွေနော်ဒီတော့အတ္တညတကေရူပဘုံအရူပဘုံဒီနှစ်ခုပေါင်းလိုက်တော့အလုံးမြမာပြည်ကုန်သွားတယ်မြမာပြည်20မှာအသက်ရှိသလားမရှိဘူးမြမာပြည်အသက်မရှိဘူးဒါလေးတော့မှတ်တယ်နော်နောက်တစ်ခုနိရောဓသမာပါဏနာနိရောဓသမာပဝင်စားနေတဲ့ပုဂ္ဂိုလ်တွေအသက်မရှိဘူးဘာကြောင့်လဲနိရောဓသမာပဝင်စားနေတဲ့ပုဂ္ဂိုလ်တွေကတော့စိတ်စိတ်သိတဲ့လုံးလုံးချုပ်သွားတယ်စိတ်စိတ်သိချုပ်တဲ့အတွက်စိတ္တရုပ်တွေလည်းချုပ်စိတ်စိတ်သိမရှိတော့တဲ့အတွက်စိတ်စိတ်ကြောင့်ဖြစ်ရမယ့်ရုပ်တွေလည်းချုပ်သွားတော့ဒီဝင်လေထွက်လေဆိုတော့စိတ္တရုပ်တက်တက်ဖြစ်ပါတယ်နော်ဒါကြောင့်ဏိရောဓသမဘဝိဇ္ဇာနေတဲ့ပုဂ္ဂိုလ်တွေဒီအသက်မရှိဘူးလို့မှတ်ပါဒါကြောင့်အဲ့ဒီလိုသိပြီးတဲ့အချိန်ခါမှာမိမိကိုယ်ကိုမိမိသောရဏကြည့်ဘယ်လိုသောရဏရမလဲ
Nanu dombani daniwa madu goti gado na udegeni mogo na adini budo na mendo na sroda zana dama bano na ruba ruba bawa domegi na niroda dama bano pinyasi droga deha amiwanu yau nire bogolem hoku yeni nire bogolem hoku adenya na bong yau nire bogolem hoku me nire bogolem hoku sroda zana wenza nire bogolem hoku Rubabo, Arubabo, Yoshi needed Rubabo, Arubabo, and if you don't need a Jamale, Mohoku. Need other than Baba, when I need a Bogul and Mohoku. He looks in Yam, the check. No? Not a good. I think you are the Adada, Badada, Manda, Binya, Daya, Banda, Brigado, not the Godi. Did the Adana, Adada, Badada, Willie, Twelly, Dodiga, I think you are Giddy Dalindi. Manda, Binya, Daya, no, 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 Binya, Giddy, and Dredge up. ပရိကေတုံဝိလေထွက်လေကိုဒိဋ္ဌိချင်းကဝါညာဖြင့်ပိဋ္ဌာယောချင်းကနတ်တဲ့ဂေါတိမစွမ်းနိုင်ပေဝိလေထွက်လေကရှိကိုရှိနေပါတယ်သိဉ္ဇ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 ဉ
بغري فودا ودينا بينغو بغري أدين تيد نيا نسي سيدي أسوا أفين سيدا سيكو تفيد واتايوي منا دي غارو نلون دوينيينغو ويني تولي غو نلون دوينيينغو بودي دابو فيسي آئي بينغو بغري بنيا ما تيد هو ويني تولي بيانغ مدواغينغا تيد نيا نسي نو نادي بيا سولي نادي بيا أتن نو كام بيا سولي أتن نو كام بيا أري تيد نيا ليف ما داسين سيكو تابا ထားပြီးတဲ့အချိန်ခါကျတော့ဝင်လေထွက်လေကိုယ်တိုင်တစ်ဖက်သားပြန်ပြီးတော့လုံးသွင်းနေပါနော်ဤမေဟိဒီကနာတိကတာနာတာနာတာဗုဒ္ဓံကတ္တန္တဗုဒ္ဓံဒီရတ္တနာတိကတာဩဒရုထံဤမေအတ္တတာပတ္တတာဤဝင်လေထွက်လေတို့ဒီကဒီကနာတိကတာနှခေါင်းရှိတဲ့သူအားနာတာဗုဒ္ဓံနှခေါင်းဘုကိုကတ္တန္တတိကဲ့ကုန်လေဘုဒ္ဓံဒီဖြစ်ပေါ်၍နေကြကုန်၏ ရတနာတိကတနှခေါင်းတိုးတဲ့ပုဂ္ဂိုလ်အာဩဒရုထံအထက်နှုတ်ခမ်းကိုကတ္တန္တာထိခိုက်ကုန်လျက်ဘုဒ္ဓံဒီဖြစ်ပေါ်၍နေကြလေကုန်၏ဟောဝင်လေထွက်လေဆိုတာကနှခေါင်းရှင်နေတဲ့ပုဂ္ဂိုလ်ကနှခေါင်းပြနှခေါင်းဘူးလေးကိုထိပြီးတော့ဖြစ်တယ်နှခေါင်းတိုးနေတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့အထက်နှုတ်ခမ်းပြကိုထိပြီးတော့ဖြစ်တယ်ဒါကိုသရောတပါးကဘယ်လိုအမိန့်ရှိလဲနှခေါင်းရှင်
ဘာတွေကြရင်တော့အထက်နှုတ်ခမ်းရမှာပဲဖြစ်တယ်ဟုတ်တယ်မလားအဲဒါကြောင့်အိန္ဒိယနှခေါင်းရှိတဲ့ကလာတွေဖြစ်ခဲ့လို့ရှိရင်နှာတိကျွမ်းမှာစိတ်ဆက်နှခေါင်းတွန်းနေတဲ့ဗမာတွေကအထက်နှုတ်ခမ်းရမှာစိတ်ဆက်ပြီးအထုပ်ပါလို့သူကတော့ဒီလိုညွှန်ကြားတယ်နော်ဒါကြောင့်တတ္တမနေနဣမနာမဌာနာကတိတိတိနိမိတံထုပေထဗံတတ္တမထို့ကြောင့်အနေနာဘိက္ခုနာဤယောဂဝဇ္ဇရယဟန္တောတိဣမနာမဌာနံဤမိတဲ့နေရာကိုခတ္တင်တိဝင်လေထွက်လေတို့ထိခိုက်၍နေကြလေကုန်ဤတိဤသောနှလုံးပတ်၍နိမိတံရှင်းနေယူပူးတဲ့အာကာရနမိတ်ကိုယူတတ်မှတ်တတ်သောထိရတရဖြစ်သောအမှတ်တညာကိုဆိုလိုရင်းကတော့နိမိတံရှင်းနေယူပူးတဲ့ဝင်လေထွက်လေကိုမှတ်သားကြောင်းဖြစ်တဲ့အချင်းရာအမှတ်တင်ညာကိုသပေတဗံထအာဤဝါဖြစ်စေအာဤဒီနေရာလေးမှာတော့ဒီလေးလေးကထိတယ်လို့အာယုံယူပြီးတော့အဲ့ဒီထိတဲ့နေရာမှာရှိနေတဲ့ဝင်လေထွက်လေကိုကိုရှိတဲ့ကဘယ်လိုမှတ်သားခဲ့ဘူးလဲအဲ့ဒီမှတ်သားမှုတဲ့အချင်းရာလေးအတိုင်းခိုင်ခိုင်မြဲမြဲနဲ့ဒီဝင်လေထွက်လေလေးကိုပဲပြန်ပြီးတော့အာယုံနမိတ်ယူနေပါအာယုံယူနေပါလို့ဆိုလိုတယ်နော်ယူလိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲတသမအနိနာဣမနာမဌာနကတိတိတိနိမိတံသဘေတဗ္ဗဣမေဣမမေဝါဟိအထဝတံပဋိစ္စဥဒ္ဓံဘဂဝတာနဟံဘေကဝေမௌဒ္ဓတတေတအာတံဘာသနာတအာနာပါနာတတိဝဘာဝနံဝတ္ထာမိဘိက္ခဝေจิตယံတို့မௌဒ္ဓတတေတတတိလွတ်လွင်၍နေတဲ့အာတံဘဇနတသမစဉ္ဉံကျင်းမဲ၍နေတဲ့ပုဂ္ဂိုလ်အားဟံငါဗျာတိအာနာပါနာတတိဘာဝနာအာနာပါနာတတိဘာဝနာကိုနဝတ္ထာမိဟောတော်မမူ
မမတတိလက်လို့ပြီးတော့သံသင်္ကြန်ကျင်းနေတဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားကအာနာပါနတတိဘာဝနာကမ္မထံကိုငါခေါ်တော်မမူဘူးလို့ဘုရားအမိန့်ထားတယ်။ဘယ်လိုပုဂ္ဂိုလ်လဲ။ခုလိုဝင်လေထွက်လေပျောက်နေတဲ့ပုဂ္ဂိုလ်ကိုကြည့်ရပြီးပြောတာနော်။အဲဒီဝင်လေထွက်လေပျောက်သွားပြီဆိုလို့ရှိရင်ရှိတယ်လို့သာအာယုံညို့ပြီးတော့စူးစမ်းဆင်ခြင်ပြရတယ်။တတိရဲ့အာနယ်မှုပညာရဲ့အာနယ်မှုကြောင့်ဒီဝင်လေထွက်လေကမထင်ရှားနေခြင်းဖြစ်တယ်။ဒီတော့တတိပညာတွေကအကောင်းလာသည်နှင့်ဒီပြင်နေတဲ့ဒီဝင်လင်ထက်လေသည်ထင်ရှားလာလိမ့်မယ်။အဲ့ဒီထင်ရှားလာတဲ့ဒီဝင်လင်ထက်လေကိုအာရုံယူပြီးတော့ပြန်ရှုပွားမှာဖြစ်တယ်နော်။သို့သောထင်ရှားအောင်ဆိုပြီးတော့တက်တက်ကြိုးစားရမလား။တက်တက်တော့မကြိုးစားပါနဲ့။ရှုမြဲတိုင်းသာရှုနေပါ။ဘာဖြစ်လို့လဲ။ဒီကမ္မထံဒီအဆင့်ဆင့်သိမ့်ဝဲနုညအောင်သာကြိုးစားရမယ်ကမ္မထံဖြစ်တယ်။တက်တက်ကြမ်းတမ်းလောက်အောင်ကြိုးစားအပ်ထောမယ်ကမ္မထံမျိုးမဟုတ်ဘူး။ဒါကြောင့်သူကရှူမြဲတိုင်းတော့ရှူနေ။ရှူမြဲတိုင်းရှူတဲ့အချိန်ခါမှာဒီဝင်လေထွက်လေကမထင်မရှားဖြစ်နေခဲ့ရင်တော့ရှိတယ်လို့သာအာယုံယူပြီးတော့မူလကိုကနှာတိပြရှုနေရင်လည်းနှာတိပြပေါ့။အထက်နှုတ်ခမ်းပြရှုနေတယ်ဆိုရင်လည်းမူလတုန်းကအထက်နှုတ်ခမ်းပြရှုနေရင်လည်းအဲ့အထက်နှုတ်ခမ်းပြမှာစိတ်ကြီးပြန်ကတ်တာ။ကတ်ပြီးတော့ဒီဝင်လေထွက်လေကိုရှေ့တုန်းကဘယ်လိုအချင်းအားအပြင်ကိုကမှတ်သားနေတယ်။ရှေ့တုန်းကမှတ်သားတဲ့အချင်းအားအတိုင်းဒီဝင်လေထွက်လေကိုပဲပြန်ပြီးတော့မှတ်သားနေပါနော်။ကဲအထက်ကရာဆရာတော်ကနည်းနည်းလေးဆက်ပြီးပြောတယ်။ဘာပြောလဲ။ဒိသာမိဟိယံကိစိကမထာနာတတတသမ္မဇာနာသေဝသံပိစတိ။ဟိမလာဘိ။ဟိယတမအကျင့်ကြောင့်ယံကိစိအလုံးစုံသောကမထာနာကမထံတိတတတတိနှင့်ပြည့်စုံသောသူအတ္တလျှင်၎င်းသမ္မဇာနာတသမ္မဇဉ်နတ်သမ္မဇာနာသေဝသမ္မဇဉ်ပြင်းသမ္မဇဉ်ဉာဏ်ပြင်းဉာဏ်နှင့်ပြည့်စုံသောသူအတ္တလျှင်၎င်းကိစ္စာပိသံပိစတိအကရွေပြည့်စုံပါပေ၏ဘေကမထမဖြစ်ဖြစ်တတိရှိမှသမ္မဇဉ်ဉာဏ်ရှိမှသာပြည့်စုံနိုင်ပါ रे မှန်နေပါဏတတ္ထပင်ထိုသောပင်ဖြစ်ပါတော်လည်းပဲဤတော်အညာဘာနာမနတိကရောတတဘာကတံဟောတိဤတံဘာနာအာနာဘာနာတတိကမထနာဤတော်ပဏ္ဏထောသောပြင်မှန်မှန်တော်လည်းပဲဤတော်ဤအာနာပါနကမ္မထာမှာအဉ္ဉံကမ္မထာနဲ့အခြားတစ်ပါးသောကမ္မထာကိုမနတိကရွန်တတနှလုံးသောနှလုံးသွင်းသောပုဂ္ဂိုလ်အဘဂဒံထင်ရှားသည်ဟောသည့်ဖြစ်ဒီအာနာပါနကမ္မထာမှာတစ်ပါးတခြားတစ်ခြားကမ္မထာကိုနှလုံးသွင်းခဲ့မယ်ဆိုရင်တော့တတိတမ္ပဇိနအာကောင်းပါသည်ထင်ရှားနေဒါပြင်းနဲ့ဒီကမ္မထာကျတော့တမ္မန်တတိတမ္ပဇိနတော့မရနိုင်ဘူးလို့ဒီလိုပြောခြင်းနော်ဘယ်လိုလဲဣဒံဘာနာအာနာဘာနာတတိကမ္မထာနာဂရုကံဂရုကဘာဝနာဗုဒ္ဓပိစိကဗုဒ္ဓဗုဒ္ဓဗုဒ္ဓနာမဟာပုရိသနာယေဝမနတိကာရဘူမိဘူတံနာဇေဝဣတရနာဇဣတရတတသမသေဝိတံယထာယထာမနတိကရိယတိတထတတသန္တိဇေဝဟောတိဒုက္ခမေကတတမဣဋ္ဌဘလဝတိတတိသပညာဇဣသိတဗာဣနဘာနာအာနာပါနာတတိကမ္မထာနာဤအာနာပါနာတတိကမ္မထာန်ဒီကဂရုကံဗာရိယံခယင်ခဤဂရုကဘာဝနာခယင်သောပွားများရခြင်းရှိဤဘုဒ္ဓပိစိကဗုဒ္ဓဗုဒ္ဓဗုဒ္ဓနာသမ္မာသမ္ဗုဒ္ဓဖျားရှင်ပိစိကဗုဒ္ဓဖျားရှင်သမ္မာသမ္ဗုဒ္ဓဖျားရှင်တပိတာဖြစ်ကြအကုန်သောမဟာပုရိသနာယေဝယောက်ျားမြတ်တို့ဤသလျင်မနတိကာရဘူမိဘူတံနှလုံးသွင်းရာဌာနဖြစ်ပေဖြစ်ဤနာဇေဝဣတရံသိသိငယ်ငယ်မဟုတ်သည်သာတိနာဇဣတရတတသမာသင်ဝီတံသိသိငယ်ငယ်ပုဂ္ဂိုလ်တို့မိဝဲနိုင်သည်လီမဟုတ်ကြလေကုန်ယထာယထာအကျဉ်သောသောအချင်းအားဖြင့်မနတိကရိယတိနှလုံးသွင်းအာဤတထာတထာထောသောနှလုံးသွင်းသောအချင်းအားဖြင့်သန္တင်စေဝါညေတ္တိလီဟောတိဖြင့်သူကုမင်းစာတိမ်ပေနုညာတိလီဟောတိဖြင့်တတမထောကြောင့်ဤနဣထဤအာနာပါနာတတိကမ္မထာ၌ဘလဝတိအကောင်းမောင်းတန်းသောတတိသာတတိကို၎င်းပညာသာပညာကို၎င်းအစ္စိတဗ္ဗအလိုရှိရပါပေ၏ဒီကမ္မထံကသမ္မံနေနေရရပုဂ္ဂိုလ်တွေပွားများနေတဲ့ကမ္မထံမဟုတ်ဘူးသမ္မံသမ္ဗုဒ္ဓဘုရားရှင်တို့ပွားများတဲ့ကမ္မထံလည်းဖြစ်တယ်ပိစိကဗုဒ္ဓဘုရားရှင်တို့ပွားများတဲ့ကမ္မထံလည်းဖြစ်တယ်မမ္မသမ္ဗုဒ္ဓဘုရားရှင်တို့ရဲ့တပိသာတာဝကမဟာပုရိသယောက်ျားမြတ်တို့ပေါ်များရကမ္မထာန်လည်းဖြစ်တယ်။မဟာပုရိသဘယ်နှမျိုးလဲ၃မျိုးနော်။သမ္မာသမ္ဗုဒ္ဓလို့ခေါ်ဆိုအပ်တဲ့ယောက်ျားမြတ်။ပိစိကဗုဒ္ဓလို့ခေါ်ဆိုအပ်တဲ့ယောက်ျားမြတ်။ဗုဒ္ဓပုဒ္ဓလို့ခေါ်ဆိုအပ်တဲ့သမ္မာသမ္ဗုဒ္ဓဘုရားရှင်တို့ရဲ့တပိသာဝကလို့ခေါ်ဆိုအပ်တဲ့ယောက်ျားမြတ်။
ari yaujya mya thong myo do ye nalon twin ya gung thana ta khu phit par de mamma thain thain nge nge tu pogo tattawa di bwa mya lo ya de kamathan myo ma hou khu no da ja ajin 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 ya a phin di anapana kamathan ko nalon twin ajin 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 ya so ra ka di mya ma byo ni da ba na khu shi le le khu ba shi de achi ye do ye no asa ale asong ye Velo Achiana, but Nalondo, Amadan Jane, then we had a Gomatan Taku pit. Taja, the Anabana Gomatan Ma. Palawadi, that is a Vinyasa, Isi Dava. I go more than needed the Lina, Vinyago, Logia de Hilhona, no? Within the Ubermale de Gugaro. Amadan, then we, Nunya needed Woodaku. Chongwe, Solosi. Togo, Chongwe. Adi, then we knew Yambo, Lula, Lure. Togo go to the Aga, then we knew Yamaso, Eddie Ago Twimmet, Anapago Twimmet, Nauta, Sulu Corre, Akliga, Bobby, then we knew Yambo, Lula, Luni, Eddie Ascension, no? Eddie Dame, the Anabana, Gomatanga, Ascension, Gua, Badina, Binago, and no Aga or Lidiame, Gomatanta Cookit. Then the young and Joseph Atoluro, Miyah, no? Taja. Yigamadango, I don't need a chinkama. Majami, a chinkala, a dreamer, any loot, any danger, I don't let ye, Bafilale. Willie Twilly. She then, Neyama, the digly cup, Binyali cup, Biro. That he's a banda, that he, Binyahi, the managa, dena, Bekuna, not the other, badada, in Yadda, Bagadi, Porogada, Briadi, Dava. The day being under vision in the Bogoga, the willing twenty good, Tida Niaga, Lubi, the Chama, Dobby, Shaku Nivo, Malo, Tida Niarima, no? Tida Niarima, basically, Cabido, Shaku Lechem, Sulushi, Papile, that they were Menuos and Dona Sira, they were Nimita Uba Tadi. Adilo Josa Ato Lechem, Swim Papila, eh? You either New York and Josa Ato, Dada, Toyoka was Ryan, or yet than that. Nasira de Wamajami, a chingala, a dream of billion, you made down, oh God, no made the Wabri Baga, no made the Uba Tadi, ting, you love it. Majami, a chingala, a dream of, oh God, no made Briga, no made Tinlame. Brigama, no made God, Gonaga, Bagadi, Willie Twiligo, I own you need a Brigama, no made of your name, but the name Migo, you get up chicken, you know. Tell a Brigama, no made the name of Tet. Susu, you love me, Solosino, oh God, no made. Jilin Dauba Lavi Slojino, but if I got Namit Domio, no? You don't win it really, young man. Young Gavi Slojin. She there look, I own your widow, Bagadi, will it really cheat it near Libo. Nadibia so let Nadibia, no Kambia so let, no Kambia. Any man says that we will it really go there. I go mong than need that the deep vineyardosian, Susan be, Sulak, you will it really jump me to Shalom. Tinsha Ladin it, Venetian, Majami, a chingala, a German, no Mizabi. ပေါ်လိမ့်မယ်နမိတ်မပေါ်ခင်ရှင်းပြလိမ့်မယ်ဒါကြောင့်ဝင်လေထွက်လေကြောက်သွားပြီဆိုရင်ယောဂီတွေစိတ်အားလျှော့ဖို့လိုသလားမလိုကောင်းလာပြီမထအချင်းတွေတွတ်တက်လာပြီဒါတစ်ဆင့်တက်သွားပြီတော့မှတ်ပြီတော့နော်အဲ့ဒီလိုနမိတ်ထင်လာပြီဘာဖြစ်လဲဒီနမိတ်တွေဒီဘယ်လိုနေတယ်လဲအဲ့ဒီအပိုင်းတွေညှောက်ကြရအောင်တံပနေတန်နာသဗေဒံဧကတိတံဟောတိအဲ့ဒီနမိတ်တွေဟာ အကုန်လုံးဓာတ်တူညီမျှရမယ်မဟုတ်ဘူးတယောက်တစ်ယောက်မတူဘူးလို့ဆိုလို့နော်အပိသာခောကသစိဒုက္ခတံပန္တာဥပါဒိယအမနောတူလာပိစုဝိယကမ္ပန္တာပိစုဝိယဝါဒဓာရဝိယသဥပါဌာတိတိဧကိစေအာဟုတချို့တချို့ပုဂ္ဂိုလ်တွေကတော့ပြောကြတယ်နော်ဘယ်လိုပြောလဲဒုက္ခတံပန္တာချမ်းသာသောအတွေ့ကိုဥပါဒိယအမနောဖြစ်စေလျက် Dula bisu wiyasa lewa gang keto lagong kapata bisu wiyasa bain wagang keto lagong
ဝါကွန်းကဲ့သို့၎င်းဝါဒဒါရဝိယဇ္ဇအလေအလျင်ကဲ့သို့၎င်းဥပဒါတိတိဤသို့ဧကိစီအချို့ချို့ဆရာတို့ပြောတဲ့ဝါဒနော်အမတန်ကောင်းတဲ့အတွေ့အထိလေးတစ်ခုကိုဖြစ်ပေါ်စေပြီးတော့လေဝါကွန်းဇိုင်းလိုလဲအကြောင်းလဲအခက်လိုက်ပြီးပေါ်လာတတ်ဝါကွန်းဘိုင်းငင်ထားတဲ့အတောင့်လေးလိုအချောင်းလဲပေါ်လာတတ်တယ်နော် လေအလျင်လိုလေเจ้าကြီးလိုလဲပေါ်လာတဲ့အဲ့ဒီလိုတချို့တချို့ဆရာတွေကတော့ပြောကြပါတယ်ဒါပေမဲ့အယံဘာနာအထက္ခရာတို့ဝိနည်းစီရောအဲ့ဒီဆရာတည်းရဲ့ဧကိစီဆရာတည်းရဲ့ဝါဒကိုသူကသိပြီးနှိမ့်ချဖို့မပေါ်ဘူးဒါကြောင့်အထက္ခရာတို့ရဲ့အဆုံးဖြတ်ကိုသူကပြောမှာနော်ဣဒံညိကတ္တစီတာရကရူပံဝိယပိယမန္နနာဝိယသာဥပ္ပထာတိတတော်ခံများများပဲနော်အထက္ခရာတို့ရဲ့အဆုံးဖြတ်ကိုသူကဒီနေရာမှာပြောမှာန
ဒီကြောင့်ဆုံးဖြတ်ပေးသည်ဖြစ်ချင်ဆုံးကဤတဏ္ဍမိတ်တန်းဤအာနာပါနနမိတ်သည်ကတ္တစီအချောသောပုဂ္ဂိုလ်အတရကရူပံဝိယကြေယောင်ကဲ့သို့၎င်းမှတ်တာနံပါတ်၄ပါလေကြေယောင်နော်မဏိဂုံလင်္ကာဝိယဗရမယလုံးကဲ့သို့၎င်းနံပါတ်၄ဗရမယလုံးမௌဒဂုံလင်္ကာဝိယစဗလဲလုံးကဲ့သို့၎င်းနံပါတ်၃ဗလဲလုံး ဤတော့ဗရမျာလုံးဆိုရင်တော့ဗရမျာတို့မြည်ဒီမှာအနီရောင်ပေါ့နော်ဗရမျာလုံးလို့ထင်နေဆိုရင်တော့သူကအနီရောင်ဖြစ်သွားပြီမௌဒါဂုံလင်္ကာဝိယသဗလဲလုံးကဲ့သို့၎င်းဗလဲကြတော့အဖြူရောင်ပြန်ဖြစ်သွားတယ်အဖြူရောင်လို့ဗလဲဂုံလေးတန်းထန်လို့ပေါ့အဖြူရောင်အလုံးလေးတွေပေါ်လာဥပါဌာတိခင်ရလာဤဤတော့ဗရမျိုးဖြစ်သွားတယ်၃မျိုးနံပါတ်၁ရေရောင်လို့ပေါ်လာတဲ့ ဝင်တောက်ပြီးတော့နီးနော်အတုံးလိုက်ကလေးကြေအောင်လို့တောက်ပြီးနီးတယ်နံပါတ်၃ကျတော့ဗလဲလုံးလို့ထင်လာတယ်ဒါက၃မျိုးကဲနောက်တစ်ခုကတ္တစီအချောသောပုဂ္ဂိုလ်အခရတံဖန္တံကျန်းတဲ့အတွေ့အကြုံဒီဟုတ်တော်ဘာဖြစ်ပဲကပ္ပတ္တိဝိယဝါယောကဲ့သို့၎င်းတချို့ပုဂ္ဂိုလ်မှာဒီဝင်လေတွေ့လေကအတွေ့အထိအင်မတန်ကျန်းတတ်နေတယ်ကျန်းတတ်ပြီးတော့ဝါယောလို့ပဲနော်ဝါယောလို့လာပြီးထင်တယ် ဒါရုသာရသူတိဝိယသတ္တနှင့်တန်ခြင်းကဲ့သို့၎င်းဥပါဒတိထင်၍လာ၏သတ္တနှင့်တန်ခြင်းလေးတစ်ချောင်းရှို့ထားသလိုလာပြီးထင်နေတယ်ဝါယောဆိုတာကတော့ဥစဉ်တော့ဝါဘင်းကြီးရဲ့အယောလို့ပြောတာနော် အဲ့ဒီဝါဘင်ရိုးလိုပဲလာပြီးထင်တတ်တယ်သစ္စာနှင့်တန်ခြင်းလိုလဲလာပြီးတော့အချောင်းလိုက်ကလေးထင်နေတတ်တယ်။ကြည့်နောက်တစ်ခုကတ္တစီအချောသောပုဂ္ဂိုလ်အာဒီကဗာမင်္ဂသုတ္တဝိယကြီးစွာသောဆောင်းလုံးကျိုးမြင့်ကဲ့သို့၎င်းကုသမတ္တမဝိယပန်းဆိုင်ကဲ့သို့၎င်းဒုမတိကဝိယစာအခေါညွတ်ကဲ့သို့၎င်းဥပါဒတိထင်၍လာ၏။တချို့တချို့ပုဂ္ဂိုလ်ကြည့်မယ်ဆိုရင်အမတန်ရှိနေတဲ့ဆောင်းလ
ကျိုးမြင်အတိုင်းပဲအချောင်းလိုက်ထင်းနေတယ်ကုသမာဓမ္မဝိယသပန်းဆိုင်ကဲ့သို့၎င်းပန်းဆိုင်လိုလည်းလာပြီးတော့ထင်းနေတယ်